တော်လိုင်းတက်တွေရဲ့ drone နဲ့တိုက်ခိုက်မှုပြီးတဲ့နောက်တလာနီပါသတင်းမြင့်ကွင်းတွေထဲမှာပုံနဲ့တကွမတွေ့ရဘဲပျောက်ကွယ်နေတဲ့အာနာသိန်းစစ်ကောင်စီရဲ့ဒုတိယခေါင်းဆောင်ဒုဗိုလ်ချုပ်မူကြီးစိုးဝင်ဟာဧပြီလ29ရက်မှာလူမြင့်ကွင်းကိုပြန်ထွက်လာပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့နေမြေခံတပ်မတော်စေယုံမှာတက်ရောက်ကစစ်ကူတော်မှုခံယူနေတဲ့ဒဏ်ရာရအရာရှိစစ်သည်များထံတွားရောက်တွေ့ဆုံတဲ့ရုတ်တံနဲ့ဓာတ်ပုံတွေကိုစစ်ကောင်စီလက်အောက်ခံမီဒီယာတွေကနေဖော်ပြလာတာဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးညိုဝင်းဆွေအရှိတောင်တိုင်းစစ်ဌာနချုပ်တိုင်းမူးတွေနဲ့အတူစစ်စေးယုံကိုတွားရောက်တည်ရှိခဲ့တာဖြစ်ပြီးနေ့လယ်ပိုင်းမှာတော့ကရင်နဲ့မွန်ပြည်နယ်တွေကဝင်ကြီးချုပ်တွေအပါအဝင်စစ်ကောင်စီအရာရှိတွေနဲ့အစည်းအဝေးလုပ်ခဲ့တယ်လို့ဆိုပါတယ်။ဒါပြင်စစ်ကောင်စီဒုဥက္ကဋ္ဌဟာအရှိတောင်တိုင်းစစ်ဌာနချုပ်မှာတပ်နယ်တွေကတပ်မူးတွေနဲ့တာဝန်ရှိသူတွေကိုတွေ့ဆုံခဲ့ပြီးစစ်စင်ရေး၊နယ်မြေစိုးမိုးရေးနဲ့လုံခြုံရေးဆိုင်ရာကိစ္စတွေကိုမှာကြားခဲ့တယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဟာဧပြီလ3ရက်နေ့ကကျင်းပခဲ့တဲ့ဘာထူးမြို့တက်မတော်ကြီးဗိုလ်တင်တန်းကြောင်စင်ပွဲကိုတက်ရောက်ခဲ့ပြီးတဲ့နောက်လူမြင့်ကွင်းကနေတလနီပါပျောက်ကွယ်နေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီ9ရက်နေ့ကအရှိတောင်တိုင်းစစ်ဌာနချုပ်မှာမြောက်ရီမြို့မှာကုရမဲနေတဲ့စစ်တပ်ကိုစစ်ကူပေးဖို့အတွက်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းဦးဆောင်ကကစားထမှုနဲ့တိုင်းမှုတက်မမှုတွေစုပေါင်းကအစည်းအဝေးလှုပ်ရှားနေချိန်ရှားထူးဝနည်းပညာတပ်ဖွဲ့လက်အောက်က Alphabet Drone Force အဖွဲ့ကdrone နဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်လူမြင့်ကွင်းမှာသူ့ကိုမတွေ့ရတော့တာပါဒုစစ်ခေါင်းဆောင်စိုးဝင်းနဲ့ပတ်သက်ပြီးဒဏ်ရာရစေကုသခံရတယ်လို့ထင်မြင်ယူဆချက်တွေရှိခဲ့သလိုထပ်မံတိုက်ခိုက်ခံရမှာဆိုတာကြောင့်သတင်းအမှောင်ချတာပြီးမော်လမြိုင်စစ်ဌာနချုပ်ကနေမြဝတီကိုစစ်ကူပေးမဲ့အောင်စရစစ်ကြောင်းကိုကုတ်ကဲနေတာလို့လည်းသုံးသပ်မှုတွေရှိခဲ့ပါတယ်ဧပြီလ22ရက်နေ့ကကျင်းပခဲ့တဲ့စစ်ကောင်စီရဲ့ပြည်ထောင်စုအစိုးရဖွဲ့အစည်းအဝေးမှာစစ်ကောင်စီဒုတိယခေါင်းဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းတက်ရောက်ခဲ့ခြင်းမရှိခဲ့ပါဘူး။အကြမ်းဖက်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကတော့ဒုစစ်ခေါင်းဆောင်စိုးဝင်းဟာဒဏ်ရာရရှိခြင်းမရှိတကယ်တော့ပုံမှန်အတိုင်းယာလူတာဝန်များထမ်းဆောင်နေကြောင်းဒုစစ်ခေါင်းဆောင်စိုးဝင်းနဲ့ပတ်သက်တဲ့သတင်းများမှာကောလာဟလများသာဖြစ်ကြောင်းမကြာခဏဆိုသလိုထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။အခုလိုလူမြင့်ကွင်းကိုပြန်ထွက်လာချိန်မှာလေ drone တိုက်ခိုက်မှုတွေကိုကာကွယ်နိုင်တဲ့ဂျမ်မာတွေနဲ့ဖြတ်တောက်ရေးအပါအဝင်လေကြောင်းရန်ကာကွယ်ရေးအထူးတပ်ဖွဲ့နဲ့လုံခြုံရေးတပ်ဖွဲ့များပါတိုးမြင့်ခေါ်ဆောင်သွားပြီးတွားရောက်တာဖြစ်ကြောင်းသိရပါဗျ